ပြားသခင်ကိုအာယုံဆိုင်ပါဆိုရဲနှုတ်ကပတ်တော်ကိုအားလုံးကိုဝင့်ငှသွားခြင်းပါတယ်ကျမတို့လူသားတွေဖြစ်တဲ့အခါမှာနေ့တိုင်းမှာကျမတို့တို့အာယုံဆိုင်စရာအများကြီးရှိပါတယ်ဥပမာကျမတို့မနေ့မိုးလင်းတဲ့အခါမှာအလုပ်ကြောင်းအာယုံဆိုင်ရတယ်နေ့လယ်မှာလည်းကျမတို့ရေစားဖို့အတွက်တောက်ဖို့အတွက်နေဖို့ထိုင်ဖို့စဉ်းစားစရာတွေရှိတယ်တခါလေကျမတို့စဉ်းစားရတဲ့အထက်မှာငါဘလို့အပန်းဖြေရင်ကောင်းမလ